ယူဒဘာသာရေးခေါင်းဆောင်ဖာရိရှဲတို့ကအိုးပုံနေစောင့်ခြင်းနဲ့ပတ်သက်ပြီးယေရှုနဲ့သူ့ရဲ့တပည့်တော်တွေကအိုးပုံနေကိုဖျက်တယ်ဆိုပြီးအပြစ်တင်ကြတယ်အဲ့ဒီအခါမှာသခင်ယေရှုကသူတို့ကိုဘယ်လိုတုံ့ပြန်တယ်လဲဆိုတာကိုဒီနေ့ကျွန်တော်တို့လေ့လာမှာဖြစ်တယ်အခုမာကုအခန်းနှစ်အခန်းငယ်23ကနေပြီး28အထိကိုအတူတူကဖတ်ကြမယ်အိုးပုံနေ၌ကိုတော်သည်ဂျုံစပါးလေကွက်တို့ကိုရှောက်ကြွတော်မူလျင်တပည့်တော်တို့သည်စပါးအသီးအနှံကိုစွတ်လျက်ခရီးသွားကြ၏ဖာရိရှဲတို့ကလည်းအိုးပုံနေ၌မပြုတ်အပ်သောအမှုကိုသူတို့သည်ပြုတ်ကြပါသည်တကားဟုရှောက်ကြတော်ကိုတော်ကယေပရောဟိတ်မင်းအဗျာတာလက်ထက်၌ဒါဝိဒ်သည်မိမိအဖော်တို့နှင့်တကွစာမွတ်၍မတတ်နိုင်သောအခါဘုရားသခင်၏အိမ်တော်သို့ဝင်၍ယေပရောဟိတ်တို့မှတပါအဘယ်သူမျှမစားအပ်သောရှေ့တော်မုံကိုစား၍မိမိအဖော်တို့အားပေးသည့်အကြောင်းကိုသင်တို့သည်တယံတခါမျှမဖတ်ဘူးသလောထိုမှတပါအိုးပုတ်နေသည်လူအဘို့ဖြစ်၏လူသည်အိုးပုတ်နေအဘို့ဖြစ်သည်မဟုတ်တို့ဖြစ်၍လူသားသည်အိုးပုတ်နေကိုပင်အဆိုးရသည်ဟုမိန့်တော်မူ၏ဒီကျမ်းချက်မှာပြောထားတဲ့အကြောင်းအရာကတော့တနေ့သောအိုးပုတ်နေမှာသခင်ယေရှုဟာဂျုံစပါးလေကွက်တို့ကိုဖျက်ပြီးကြွတော်မူတယ်နောက်တော်လိုက်တပည့်တော်တွေကလမ်းသွားရင်းနဲ့ဗိုက်စာတဲ့အတွက်ဂျုံနှံများကိုစားဖို့စုခိုးကြတယ်အဲ့ဒါကိုမြင်ကြတဲ့ယေရှုကိုအပြစ်တင်နိုင်ဖို့ယေရှုသွားလေရာကိုလိုက်တော့ကြည့်နေကြတဲ့ဖာရိရှဲတို့ကဘယ်လိုပြောတယ်လဲဆိုရင်ခုနကျွန်တော်တို့ဖတ်သွားတဲ့ကျမ်းချက်မှာပဲအိုးပုတ်နေ၌မပြုတ်အပ်သောအမှုကိုကိုရောရဲ့တပည့်တော်တို့ကပြုတ်နေတယ်ဆိုပြီးတော့ဖြေရှင်းချက်ပေးဖို့ယေရှုကိုသူတို့တောင်းဆိုနေတာဖြစ်တယ်အဲ့တော့သခင်ယေရှုကသူတို့ကိုဘယ်လိုတုံ့ပြန်တယ်လဲဆိုရင်ဒါဝိဒ်မင်းနဲ့သူ့ရဲ့အပေါင်းအဖော်တို့လည်းဗိုက်စာပြီးတော့ဘယ်နေရာမှသူတို့စားဖို့မတွေ့တဲ့အခါမှာယေပရောဟိတ်တွေသာစားဖို့ရန်ဘုရားခင်မိန့်မှာထားတဲ့ရှေ့တော်တင်မုတ်ကိုယေပရောဟိတ်မင်းကပေးပြီးတော့သူတို့လည်းစားတယ်အဲ့တော့ဘုရားသခင်အဓိကအလေးထားတဲ့အရာကဘာလဲဘာသာရေးဓလေ့ထုံးတမ်းဆွေနေထက်လူတို့လိုအပ်တဲ့အရာကိုပို့ပြီးတော့အလေးထားတယ်ယူဒဘာသာရေးခေါင်းဆောင်တွေပြောသလိုယေရှုရဲ့တပည့်တော်တို့ကဂျုံနှံကိုစားဖို့လက်နဲ့စုပ်ခိုးကြတာဟာပြည့်ညတ်တော်ကိုချိုးဖောက်ပြီးတော့ဥပုပ်နေကိုဖျက်ကြတာလားတရားဟောရဲ့ကျမ်းအခန်းကြီး23အခန်းငယ်25မှာအိမ်နီးချင်းဤစပါးလေထဲသို့ဝင်သောအခါစပနှံကိုလက်နဲ့စွတ်ရတော်လဲတစင်နဲ့မရက်ရဒီချက်မှာဘာကိုပြောထားသလဲဆိုရင်ဂျုံစပါးလေကွက်တို့ကိုဖြတ်သွားတဲ့ခရီးသွားတစိမ့်ဧည့်သည်ကလမ်းသွားရင်းနဲ့ဗိုက်စားလာတယ်ဆိုရင်အဲ့ဒီလေကွက်ထဲကစပနှံကိုစွတ်ပြီးတော့အစာပြေဖို့စားလို့ရတယ်လို့ဘုရားသခင်ကယူဒလေသမားတွေကိုမှားထားတာဖြစ်တယ်ယူဒဘာသာရေးခေါင်းဆောင်ဖာရိရှဲတွေပြောသလိုအိုးပုတ်နေမှာယေရှုရဲ့တပည့်တော်တို့ကစပနှံကိုလက်နဲ့စုပ်ခိုးပြီးတော့စားကြတာဟာပြည့်ညတ်တော်ကိုချိုးဖောက်တာလည်းမဟုတ်ဘူးအိုးပုတ်နေကိုဖြတ်တာလည်းမဟုတ်ဘူးဆိုတာကိုဓမ္မဟောင်းကျမ်းတဲကဒါဝိဒ်နဲ့သူ့ရဲ့အပေါင်းဖော်တို့ရဲ့အဖြစ်အပျက်ကိုထောက်ပြပြီးတော့သူတို့လည်းဗိုက်စာလို့တခြားနေရာမှာသွားပြီးတော့ရှာဖို့လည်းမရှိဘူးအဲ့ဒီအချိန်မှာရှောလုကတတ်ဖို့လုပ်နေတယ်အဲ့ဒါကိုဒါဝိဒ်ကထွက်ပြေးပြီးတော့တခြားနေရာမှာလည်းအစာသွားရှာဖို့မရှိဘူးဗိုက်ကလည်းသူတို့စာနေပြီသူတို့ဗိုက်စာပြီးတော့တေသွားတာထက်ဘယ်သူမှမစားအပ်တဲ့ယေပရောဟိတ်တွေသာစားအပ်တဲ့ရှေ့တော်တင်မုတ်ကိုဘုရားသခင်ကစားခွင့်ပေးလားမပေးဘူးလားပေးတယ်ရှေ့တော်တင်မုတ်ကိုယေပရောဟိတ်ကဒါဝိဒ်နဲ့သူ့ရဲ့ပေါင်းဖော်တွေကိုပေးပြီးတော့သူတို့လည်းစားတဲ့နေ့ဟာဥပုသ်နေ့ဖြစ်နိုင်တယ်။ဘာဖြစ်လို့လဲဆိုတော့ဓမ္မဟောင်းကျမ်းစာအရအိုးပုတ်နေ့တိုင်းမှာ
ရှိတော်တင်မုတ်အသစ်ထားရတယ်ဆိုတော့တပတ်ပြည့်သွားပြီအဲ့ဒီဥပုသ်နေ့မှာနောက်ထပ်ရှိတော်တင်မုတ်ကိုအသစ်ထပ်လာမယ်ဆိုတော့အဲ့ဒီယစ်ပရောဟိတ်မင်းကလည်းဒီမှာယစ်ပရောဟိတ်ဒေတာစားအပ်တဲ့ရှိတော်တင်မုတ်တော့ရှိတယ်ဆိုတော့ဓမ္မရာဇဝင်ပထမဆုံးပေါ့နော်အဲ့ဒီဘက်ကိုကျွန်တော်ကြည့်တဲ့အခါမှာကျွန်တော်တွေ့ရပါတော့ဥပုသ်နေ့နဲ့ပတ်သက်ပြီးဖယားသခင်ညွှန်ကြားချက်ကထွတ်မြတ်ကျမ်းအခိုင်20တို့ပြီးတော့တရားဟောရာကျမ်းအခိုင်9တို့မှာကျွန်တော်တွေ့ရတယ်ဘုရားသခင်ပြည့်ညတ်တော်ချက်ကကဲကျွန်တော်ကလိုက်ဆိုဥပုသ်နေ့၌အလုံးမလုံးရအဲ့ဒါပဲစပါးနှံတွေကိုပိုက်ဆိုင်မခိုးရဘူးပါလားမပါဘူးသခင်ယေရှုကဒီမှာဘယ်လိုဆက်ပြောထားတယ်လဲဆိုရင်မာကုအခိုင်နှစ်အခန်းငယ်29မှာထိုမှတပါဥပုသ်နေ့သည်လူအဖို့ဖြစ်၏လူသည်ဥပုသ်နေ့အဖို့ဖြစ်သည်မဟုတ်တဲ့ဘာလို့သခင်ဖျားပြောပြနေတယ်လဲဆိုရင်ဥပုသ်နေ့ဟာလူတွေကိုဝန်ထုတ်ဝန်ပိုးပေးဖို့မဟုတ်ဘူးလူတွေအတွက်အနာယူဖို့ဖျားသခင်ပေးထားတာလူသည်ဥပုသ်နေ့အဖို့မဟုတ်ဘူးဥပုသ်နေ့သည်လူအဖို့ဖြစ်တယ်အခုအခန်းငယ်28မှာသခင်ယေရှုမိန့်တော်မူတဲ့အချက်ဟာပူပရော့ယူဒဘာသာရေးကောင်းဆောင်တွေကိုစိတ်ဆိုးစေတယ်အဲ့ဒါကဘာလဲဆိုရင်သခင်ယေရှုကတို့ဖြစ်၍လူသားသည်အိုးပုတ်နေ့ကိုပင်အဆိုးရသည်ဟုမိန့်တော်မူ၏ကဲသခင်ယေရှုကသူဟာအိုးပုတ်နေ့ကိုအဆိုးရတဲ့သူဖြစ်တယ်တဲ့ကဲဓမ္မဟောင်းကျမ်းဘက်ကိုကျွန်တော်တို့ကြည့်တဲ့အခါမှာအိုးပုတ်နေ့ကိုဘယ်သူကတတ်မှတ်တယ်လဲဖယားသခင်ကတတ်မှတ်တာဖြစ်တယ်ကပောက်ကျမ်းအခိုင်နှစ်ကိုကျွန်တော်တို့ကြည့်တဲ့အခါမှာဖယားသခင်ကဖန်ဆင်းတော်မူသောအမှုအလုံးကိုပြီးစီးသွားတဲ့အခါမှာဖန်ဆင်းတော်မူခြင်းအလုပ်ကိုနားတယ်ဒါပေမဲ့ဖယားသခင်ကဘာမှမလုပ်တော့ဘဲနားသလားမနာဘူးဖန်ဆင်းတော်မူသောအရာတွေကိုဆက်လက်ပြုစုစောင့်ရှောက်ဖို့ဖယားသခင်အလုပ်မလုပ်ဘူးလားအလုပ်လုပ်တယ်ဆက်လက်ဖန်ဆင်းခြင်းအမှုကိုမပြုတော့တာအဲ့တော့ပထမဦးဆုံးဖယားသခင်ကဥပုသ်နေ့ကိုထားတဲ့အကြောင်းရင်းကဖယားသခင်သည်ခတ်သိမ်းသောအရာတွေကိုဖန်ဆင်းဖြစ်တည်စေတော်မူသောဖယားသခင်ဖြစ်တယ်ဆိုတာကိုဣတိလလူမျိုးနဲ့ကဘာသူကဘာသားအားလုံးကသိဖို့အတွက်ဖြစ်တယ်နောက်ထပ်ဥပုသ်နေ့ရဲ့ရည်ရွယ်ချက်ကတရားဟောရာကျမ်းအခန်း9အခန်းငယ်15မှာတင်သည်အေဂုတ်တုပြည်၌ဂျုံခံကြောင်းကို၎င်းတင်ဤဖယားသခင်ထာဝရဖယားသည်အာကြီးသောလက်ယုံတော်ကိုဆန့်၍ထိုပြေမှတင့်ကိုနှုတ်ဆောင်တော်မူကြောင်းကို၎င်းအောက်မေ့လောထို့ကြောင့်တင်သည်ဥပုသ်နေ့ကိုစောင့်ရမည်ဟုတင်ဤဖယားသခင်ထာဝရဖယားမှာထားတော်မူ၏ကဲနောက်ထပ်ဥပုသ်နေ့ကိုစောင့်ရမယ့်အကြောင်းရင်းကပါလဲဣတိလလူမျိုးတွေကိုအေဂုတ်တုဂျုံခံဘဝကနေရွေးနှုတ်ကဲတင်တော်မူသောသူဟာဘယ်သူလဲဖယားသခင်ဖြစ်တော်မူကြောင်းကိုအောက်မေ့တတိယဖို့ဥပုသ်နေ့ကိုစောင့်ခိုင်းတာဖြစ်တယ်ဒီမှာနောက်ထပ်ဥပုသ်နေ့ရဲ့ပုံဆောင်ချက်ကအဖြစ်ကနေကျွန်တော်တို့ကိုရွေးနှုတ်ကဲတင်ပြီးတော့ငရဲသွားမဲ့သူအဖြစ်ကနေကျွန်တော်တို့ကိုရွေးနှုတ်ကဲတင်တော်သူဟာဘုရားသခင်ဖြစ်တယ်ဆိုတာကိုအောက်မေ့တတိယဖို့ဥပုသ်နေ့ကိုစောင့်ခိုင်းတာဥပုသ်နေ့မှာအလုတ်မလုပ်ပဲနေဖို့ဘုရားသခင်ပြညတ်တော်မူခြင်းမှာပထမပါလဲဘုရားသခင်သည်ခတ်သိမ်းသောအရာတို့ကိုဖန်ဆင်းဖြစ်တည်စေတော်မူသောဘုရားသခင်ဖြစ်တော်မူကြောင်းကိုအောက်မေ့တတိယပြီးတော့ချီးမွမ်းခြင်းကိုခံထိုက်တော်မူသောဘုရားသခင်ကိုချီးမွမ်းဖို့ကိုးကွယ်ခြင်းကိုခံထိုက်တော်မူသောဘုရားသခင်ကိုကိုးကွယ်ဖို့ဖြစ်တယ်ဒုတိယအချက်ကအေဂုတ်တုပြည်မှာဂျုံဘဝကနေရွေးနှုတ်ကဲတင်တော်မူသောဘုရားသခင်ဖြစ်တော်မူကြောင်းကိုဣတိလလူမျိုးတွေကအောက်မေ့တတိယပြီးတော့သူတို့ကိုကဲတင်တော်မူသောဘုရားသခင်ကိုချီးမွမ်းကိုးကွယ်ဖို့ဖြစ်တယ်အဲ့ဒါကဘာကိုပုံဆောင်တယ်လဲလက်ဝါးကတိုင်မှာကျွန်တော်တို့ရဲ့အပြစ်ကြွေးအားလုံးကိုစပ်ပေးပြီးတော့ကျွန်တော်တို့ကိုထာဝရငရဲမိအိုင်တွားရမဲ့သူတွေအဖြစ်ကနေရွေးနှုတ်ကဲတင်တော်မူခြင်းကိုပုံဆောင်တာဖြစ်တယ်အဲ့ဒီဥပုသ်နေ့ရဲ့ပုံဖော်ချက်ကိုသခင်ယေရှုကပြည့်စုံစေပြီလားပြည့်စုံစေပြီကောလောသဲအခန်း2အငယ်16ကနေ18ကိုဖတ်ပြီးတော့သခင်ယေရှုကအဲ့ဒီဥပုသ်နေ့ရဲ့ပုံဆောင်ချက်ကိုဘယ်လိုပြည့်စုံစေတယ်လဲဆိုတာကိုခဏလောက်ဖတ်ရအောင်ကဲအလုံးတွေးပြီဆိုရင်ကျွန်တော်လိုက်ဖတ်မယ်လိုက်ကြည့်လိုက်နော်ကောလောသဲအခန်း2အခန်းငယ်16ကနေ18ထို့ကြောင့်စားတောက်ခြင်းအမှု
ပွဲနေ့လဆန်းနေ့ဥပုပ်နေ့တို့ကိုစောင့်ခြင်းအမှုတွင်တင်တို့ကိုအဘယ်သူမျှမစစ်ကြောမစီရင်စေနှင့်ထိုအရာတို့သည်နောက်ဖြစ်လက်တန့်သောအရာတို့၏အရေးဖြစ်ကြ၏ကိုမူကားခရစ်တော်၏ကိုဖြစ်၏အာမင်လဝကတိုင်မှာဥပုပ်နေ့ရဲ့ပုံရိပ်ကိုကယ်တင်ခြင်းပုံရိပ်ကိုယေရှုခရစ်တော်ကပြည့်စုံစေပြီးဖြစ်တဲ့အတွက်ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ရှင်နဲ့အရှင်သခင်အဖြစ်ယုံကြည်လက်ခံတော်သူယုံကြည်သူတိုင်းသည်ယေရှုခရစ်တော်၌အိုးပုပ်နေ့ကိုစောင့်တော်သူတွေဖြစ်တယ်။ဒါဆိုရင်အိုးပုပ်နေ့ကဘယ်နေ့လဲ။တမန်ကျမ်းစာမှာပြောထားတဲ့အိုးပုပ်နေ့ကစနေနေ့ဖြစ်တယ်။ဒါဆိုရင်ဘာဖြစ်လို့ကျွန်တော်တို့ကစနေနေ့မှာအတူတူကချီးမွမ်းကိုးကွယ်ခြင်းကိုမလုပ်တာလဲ။အခုနကောလောသဲအခန်းနှစ်အငယ်16မှာဖတ်ပြီးပြီလေသခင်ယေရှုဟာအိုးပုပ်နေ့ရဲ့ပုံဆောင်ချက်ကယ်တင်ခြင်းအမှုကိုလက်ဝါးကားတိုင်းမှာပြည့်စုံစေပြီးဥမာကျွန်တော်ရဲ့မိသားစုဓာတ်ပုံကိုကျွန်တော်ကအဝေးတနေရာမှာခရီးသွားတယ်ဆိုပါတော့ကျွန်တော်ရဲ့မိသားစုဓာတ်ပုံကိုတတိယတိုင်းကြည့်ဖို့ဆိုတော့ဘာလို့လဲကျွန်တော်ကယူသွားတယ်အဲ့တော့အဝေးတနေရာမှာကျွန်တော်သွားပြီးတော့မိသားစုကိုအမြဲတမ်းအောင်မေတ္တရိယဖို့ဓာတ်ပုံကိုကျွန်တော်ထုတ်ကြည့်တယ်ဒါပေမဲ့ကျွန်တော်အိမ်ပြန်ရောက်လာပြီဆိုရင်ငါမိသားစုကအရန်တတိရတယ်ကွာငါယောက်ျားကိုငါမိန်းမကိုအရန်တတိရတယ်ကွာဆိုတော့မိန်းမနဲ့ယောက်ျားကဘေးနားမှာရှိရတဲ့ပုံကိုခဏပြန်ကြည့်ဖို့လိုလားအဲ့ဒါပဲစနေနေ့စောင့်ထရမယ်ဆိုတဲ့လူတွေကအဲ့ဒါပဲသခင်ယေရှုပြည့်စုံစေပြီဖြစ်တဲ့အမှုကိုနော်ထပ်ပြီးတော့ကျွန်တော်တို့ကစောင့်ဖို့လုပ်နေရင်လက်ဝါးကားတိုင်းမှာသခင်ယေရှုကကျွန်တော်တို့ရဲ့အပြစ်ကြွေးဆပ်ပေးခြင်းကိုအပြစ်အဝယုံကြည်ရာရောက်လာမရောက်ဘူး။အိုးပုပ်နေ့ရဲ့အရှင်သခင်အိုးပုပ်နေ့ကိုပြည့်စုံစေသောယေရှုခရစ်တော်ကိုညှင်းပယ်တဲ့ယူဒဘာသာရေးကောင်းဆောင်ဖာရိရှဲတွေကအိုးပုပ်နေ့ကိုဘလောက်ပဲစောင့်ကောင်းကင်နိုင်ငံရောက်မလားမရောက်ဘူး။အိုးပုပ်နေ့ရဲ့အရှင်သခင်အိုးပုပ်နေ့ကိုပြည့်စုံစေတော်မူသောသခင်ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ရှင်နဲ့အရှင်သခင်အဖြစ်ယုံကြည်လက်ခံခြင်းမရှိတဲ့ညှင်းပယ်ကြတဲ့ယူဒဘာသာရေးကောင်းဆောင်တွေဟာသူတို့ရဲ့ဘာသာရေးဓလေ့ထုံးစံတွေကိုဘလောက်ပဲနာခံဘလောက်ပဲလိုက်နာကယ်တင်ခြင်းရမလားမရဘူးဘယ်လိုဒါဆိုရင်သူတို့ဘယ်လိုသွားမလဲငရဲသွားမယ်ယောဟန်အခန်းငယ်24မှာဆိုရင်သခင်ယေရှုကသူတို့ကိုဘယ်လိုတတိပေးထားတယ်လဲဆိုရင်ငါသည်ဤမီသောသူဖြစ်သည်ကိုသင်တို့သည်မယုံလျင်သင်တို့အပြစ်၌သင်တို့သေကြမယ်တေတို့တေရင်ငရဲသွားကြမယ်လို့သခင်ယေရှုကသူတို့ကိုမေတ္တာနဲ့တတိပေးတယ်ငါသည်ဗါတယ်လေအိုးပုပ်နေ့ကိုပင်အစိုးရသောသူဖြစ်၏ဆိုတော့ယေရှုခရစ်တော်သည်အိုးပုပ်နေ့ရဲ့အရှင်သခင်အိုးပုပ်နေ့ကိုဖြစ်စေသောသူနဲ့အိုးပုပ်နေ့ရဲ့ပုံရိပ်ကိုပြည့်စုံစေတော်မူသောသူဖြစ်သောကြောင့်ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ရှင်နဲ့အရှင်သခင်အဖြစ်ယုံကြည်လက်ခံသောယုံကြည်သူတိုင်းသည်ယေရှုခရစ်တော်၌အိုးပုပ်နေ့ကိုစောင့်ရှောက်ပြီးတော်လူတွေဖြစ်တယ်